ကျေးဇူးပဲကျွန်တော်ပေါ့စီလေးလို့ဟုတ်ကဲ့ဘာနဲ့လဲကြည့်မယ်လေနန္ဒတကူရှင်ဘုရားသခင်အတင်းတော်လူကြီးကျွန်တော်တို့စုဝေဒီနေ့ပါဝင်ကြတယ်ခင်ဗျားတို့ပြိထားပြဿနာတကူရှင်ချက်ချင်းကြောင်းဟုတ်ဒီလမ်းဆောင်မှာစောင့်ကြပေးနေတဲ့ညီကောင်မောင်မချို့ရှိပါတယ်ခင်ဗျားတို့စုဝေဘောအတွက်စင်ပူပါနဲ့ကြော့ခင်ဗျားရဲ့ပေါက်စီရပြီဟုတ်ပြီကျေးဇူးပဲကျေးဇူးတင်ပါတယ်သိကောင်းတာပဲဒီလိုရှားပါတဲ့အခွင့်အရေးကိုဒီနေ့ရပြီတခင်ကျေးဇူးတော်ကိုချီးမွမ်းပါတယ်ဟေးကြည်စပြနေပြီဖယားသခင်ဤပေါ်ထွန်းခြင်းသည်ခေတ်တစ်ခေတ်ကိုအစပြုခဲ့၏ဖယားသခင်နှစ်6000စီမံခန့်ခွဲမှုအစီအစဉ်ကအဆုံးသို့ရောက်လုနီးပြီဖြစ်သည်ထို့ပြင်ဖျားသခင်ပေါ်ထွန်းခြင်းကိုရှာဖွေသူများအားလုံးအတွက်နိုင်ငံတော်၏တကားသည်လည်းဖွင့်ထားပြီးဖြစ်သည်ချစ်တော်ညီအကိုမောင်နှမတို့သင်တို့မြည်သည့်အရာကိုစောင့်မျှော်နေကြသနည်းမြည်သည့်အရာကိုရှာဖွေနေကြသနည်းဖျားသခင်ပေါ်ထွန်းခြင်းကိုသင်တို့စောင့်မျှော်နေသလောဖျားသခင်၏ခြေရာများကိုသင်တို့ရှာဖွေနေကြသလောဖယားသခင်ပေါ်ထွန်းခြင်းကိုမြင်တွေ့နိုင်ရန်လူများအလွန်ပင်တောင်းတကြသည်တကားထို့ပြင်ဖယားသခင်ခြေရာများကိုတွေ့ရန်မှာလဲအလွန်ပင်ခက်ခဲလာသည်တကားဤကဲ့သို့သောခေတ်ဤကဲ့သို့သောအချိန်ဤကဲ့သို့သောလောကမှာဖယားသခင်ပေါ်ထွန်းသည့်နေ့ကိုတွေ့ကြုံနိုင်မှုအတွက်မြည်သည့်အရာကိုငါတို့လှုပ်ဆောင်ရမည်နီဖယားသခင်၏ခြေလမ်းများကိုအမိလိုက်ရန်ငါတို့အနေဖြင့်မြည်သို့လှုပ်ဆောင်ရမည်နီဖယားသခင်ပေါ်ထွန်းရန်စောင့်မျှော်နေသည့်သူများအားလုံးဤမေကွန်းများနှင့်ရင်ဆိုင်ကြရသည်သင်တို့အားလုံးလည်းဤမေကွန်းများကိုတခါထပ်မကစဉ်းစားပူးကြသည်သို့သောမြည်သည့်ရလက်ကိုရရှိကြသည်။ဖယားသခင်သည်မြည်သည့်အရက်၌ပေါ်ထွန်းသည်။ဖယားသခင်၏ခြေရာများမြည်သည့်နေရာ၌ရှိသည်။သင်တို့၌အပြည့်ရှိပြီလော။လူတော်များများကဖယားသခင်ကသူ့နောက်လိုက်သောသူအလုံးအကြား၌ပေါ်ထွန်းပြီးကိုတော်ဤခြေရာများသည်လည်းကျွန်ုပ်တို့အကြား၌ရှိသည်ထိုမြပင်ရိုးစင်းလာသည်ဟုဖြေကြမည်ဖြစ်သည်မည်သူမဆိုပုံသေးနည်းတဲ့ထည့်ပြီးထွက်လာသည့်အဖြေမျိုးကိုပေးနိုင်ပါသည်သို့သောဖယားသခင်ပေါ်ထွန်းခြင်းသို့မဟုတ်သူ၏ခြေရာများဟုဆိုရ၌အဘယ်အရာအားဆိုလိုသည်ကိုသင်တို့နားလည်ကြသလောဖယားသခင်ပေါ်ထွန်းခြင်းဟူသည်မှာဖယားသခင်ကသူ၏အလုပ်ကိုကိုယ်တိုင်ကိုယ်ကြလုပ်ရန်အတွက်လောကသို့ဆက်ရောက်လာခြင်းကိုရည်ညွှန်းသည်ခေတ်တစ်ခေတ်ကိုအစာပြုသည့်အမှုနှင့်ခေတ်တစ်ခေတ်ကိုအဆုံးသတ်သည့်အမှုတို့ကိုလှုပ်ဆောင်ရန်သူ၏ကိုယ်ပိုင်လက္ခဏာနှင့်စိတ်သဘောထားထို့ပြင်သူနီးသူဟန်နှင့်လူသားများတဲ့သို့သူဆင်းကြွလာသည်ဤပေါ်ထွန်းခြင်းမျိုးသည်အခမ်းအနားအသွင်တစ်ခုမဟုတ်ပါယင်းမှာသင်္ကေတတစ်ခုလည်းမဟုတ်ပုံဆောင်မှုတစ်ခုအံ့ဩဖွယ်တစ်ခုသို့မဟုတ်ခမ်းနားသည့်မြင်ကွင်းတစ်ခုလည်းမဟုတ်ပေထို့ပြင်ဘာသာရေးဖြစ်စဉ်မျိုးတာ၍ပင်မဟုတ်ပေ၎င်းသည်စစ်မှန်သည့်အချက်လက်တစ်ခုဖြစ်ပြီးကင်တွယ်တို့ထိနိုင်သောမည်သူမဆိုမြင်နိုင်သောအရာဖြစ်သည်ဤပေါ်ထွန်းခြင်းမျိုးသည်ဟန်ဆောင်လုပ်ပြခြင်းအလို့ငါမဟုတ်ပေသို့မဟုတ်ရေတိုလှုပ်ဆောင်မှုအလို့ငါမဟုတ်ပေစင်စစ်အားဖြင့်သူ၏စီမံခန့်ခွဲမှုအစီအစဉ်အတွင်းရှိအလို့အဆင့်တစ်ဆင့်အလို့ငါဖြစ်သည်ဖယားသခင်ပေါ်ထွန်းခြင်းသည်အမြဲအထိပ္ပယ်ရှိသည့်အပြင်သူ၏စီမံခန့်ခွဲမှုအစီအစဉ်နှင့်လည်းဆက်ဆက်မှုအချို့အမြဲရှိသည်ဤနေရာ၌ပြောသည့်ပေါ်ထွန်းခြင်းဆိုသည်မှာလူသားကိုဖယားသခင်လမ်းပြဥဆောင်ပြီးဉာဏ်အလင်းပေးသည့်ပေါ်ထွန်းခြင်းနှင့်လုံးဝမတူပါဖယားသခင်သည်မိမိကိုမိမိထုတ်ဖော်ပြသည့်အကျင့်တိုင်း၌ကြီးမြတ်သောသူ့အလုပ်၏အဆင့်တစ်ဆင့်ကိုလှုပ်ဆောင်လေရှိသည်ထိုအလုပ်သည်အခြားမည်သည့်ခေတ်၏အလုပ်နှင့်မဆိုကွဲပြားခြားနားသည်လူသားအနေဖြင့်မစင်စားတတ်သည့်အလုပ်မည်သည့်အခါကမျှမကြုံတွေ့ဘူးသောအလုပ်ဖြစ်သည်၎င်းသည်ခေတ်ဟောင်းကိုအဆုံးသတ်ပြီးခေတ်သစ်တစ်ခေတ်ကိုအစပြုသောအလုပ်ဖြစ်သည်လူတို့ကဲတင်ခြင်းရဖို့အတွက်အသစ်သောအလုပ်ပုံစံတစ်ခုတာ၍ကောင်းသောအလုပ်ပုံစံတစ်ခုဖြစ်သည်ထို့ပြင်လူသားများကိုအသစ်သောခေတ်ထဲသို့ပို့ဆောင်ပေးသည့်အလုပ်လည်းဖြစ်သည်ဖယားသခင်ပေါ်ထွန်းခြင်းမှာထိုသဘောကိုဆောင်သည်အော်အဲ့ဒီလူကိုငါတို့သည်ဖယားသခင်ခြေရာများကိုရှာဖွေနေကြသည်နှင့်အညီဖယားသခင်အလို
ဖျားသခင်နှုတ်ကပတ်တော်များနှင့်သူ၏မိန့်မြွက်ချက်များကိုငါတို့ရှာဖွေအပ်သည်အဘဲကြောင့်ဆိုသောဖျားသခင်မိန့်ကြားသည့်အသစ်သောနှုတ်ကပတ်တော်များရှိသောမိသည့်နေရာ၌မဆိုဖျားသခင်၏အသံရှိပြီးဖျားသခင်ခြေလမ်းများရှိသောမိသည့်နေရာ၌မဆိုလဲဖျားသခင်လှုပ်ဆောင်မှုများရှိသောကြောင့်ဖြစ်သည်ဖျားသခင်ဖော်ပြချက်ရှိသောနေရာတိုင်း၌ဖျားသခင်ပေါ်ထွန်းပြီးဖျားသခင်ပေါ်ထွန်းသောနေရာတိုင်း၌လန်ခီတမန်တရားနှင့်အသက်တို့တည်ရှိသည် ဒီနှုတ်ကပတ်တော်တွေကကောင်းလိုက်တာ ဟုတ်တယ် ဖျားသခင်ခြေရာများကိုရှာသောအခါ၌ဖျားသခင်သည်လန်ခီဖြစ်၏တမန်တရားလည်းဖြစ်၏အသက်လည်းဖြစ်၏ဟူသည့်နှုတ်ကပတ်တော်များကိုသင်တို့လိလျူရှုခဲ့ကြသည်ထို့ကြောင့်များစွာသောလူတို့သည်တမန်တရားကိုရရှိသောအခါ၌ပင်လျင်ဖျားသခင်ခြေရာများကိုသူတို့ရှာတွေ့ပြီဟုမယုံကြည်ကြသည့်အပြင်ဖျားသခင်ပေါ်ထွန်းခြင်းကိုတာ၍ပင်အတိအမှန်မပြုကြပေစိုးရင်ပွဲကောင်းလာသောအမားပေတကားဖျားသခင်ပေါ်ထွန်းခြင်းသည်လူတို့၏အယူဆများနှင့်ဆက်ဆက်ညီညွတ်မှုမရှိနိုင်ပါလူသား၏စိတ်ခိုင်းချက်ကြောင့်ပေါ်ထွန်းသည့်ဖျားသခင်လုံးဝမဟုတ်ပါဖျားသခင်သည်မိမိအလုပ်ကိုလုပ်သောအခါ၌မိမိကိုယ်ပိုင်ရွေးချယ်ချက်များနှင့်မိမိကိုယ်ပိုင်အစီအစဉ်များကိုချမှတ်သည်ထို့အပြင်သူ၌မိမိကိုယ်ပိုင်ရည်ရွယ်ချက်များနှင့်မိမိကိုယ်ပိုင်နည်းစနစ်များရှိသည်မည်သည့်အလုပ်ကိုသူလုပ်သည်ဖြစ်စေလူနှင့်တိုင်ပင်ဖို့သို့မဟုတ်လူထံမှအကြံဉာဏ်တောင်းဖို့မလိုအပ်ပေအရောက်စီတိုင်းကိုသူ၏အလုပ်အကြောင်းအသိပေးဖို့လဲတာ၍ပင်မလိုအပ်ပေဤဒီမှာဖျားသခင်၏စိတ်တော်ထားဖြစ်သည့်အပြင်လူတိုင်းအသိမှတ်ပြုသင့်သည့်အချက်ဖြစ်သည်ဖျားသခင်ပေါ်ထွန်းခြင်းကိုသင်တို့မြင်တွေ့လိုလျင်ဖျားသခင်ခြေလမ်းများနောက်သို့လိုက်လိုလျင်ရှေးဦးစွာသင်တို့၏ကိုယ်ပိုင်အယူဆများကိုရှောင်ခွာရမည်ဖြစ်သည်ဖျားသခင်ကိုသင်၏ကိုယ်ပိုင်အကန့်အသတ်ထဲတွင်ဘောင်ခတ်ထားရန်နှင့်သင်၏ကိုယ်ပိုင်အယူဆများအတွင်ကန့်သက်ထားရန်တို့ကိုမဆိုထားနှင့်ဖျားသခင်ကိုဟိုအရာလို့ဒီအရာလို့ဟုပင်မတောင်းဆိုရပေထို့အစားဖျားသခင်ခြေရာများကိုသင်တို့မြည်တို့ရှာဖွေသင့်ပုံဖျားသခင်ပေါ်ထွန်းခြင်းကိုမြည်တို့လက်ခံသင့်ပုံထို့ပြင်ဖျားသခင်အသက်တော်အလုပ်ကိုမြည်တို့နာခံသင့်ပုံတို့ကိုမေးသင့်သည်ဤဒီမှာလူတို့လှုပ်ဆောင်သင့်သည့်အရာဖြစ်သည်လူသည်တမန်တရားမဟုတ်သည့်အပြင်တမန်တရားကိုလည်းမပိုင်ဆိုင်သောကြောင့်သူ့အနေဖြင့်ရှာဖွေကလက်ခံပြီးနာခံသင့်ပေသည် အာမင် အာမင် ဒီနှုတ်ကပတ်တော်တွေကကောင်းနေတာပါတာမန်လူတယောက်ဆိုဒါတွေကိုပဲပြောနိုင်မလဲ ဒီနှုတ်ပတ်တော်တွေကသိမြင်မှုအပြည့်နဲ့ဖခင်ရဲ့ပေါ်ထွန်းခြင်းနဲ့အမှုတော်ကိုရှာဖွေရမယ့်လမ်းကြောင်းသိချင်တာရှင်းပြတယ် ဒါမျိုးကြားဖို့တာခုပထမဆုံးချိန်ပဲ ဟုတ်ပါအံ့ဩစရာတကယ်အလေးပြည့်ပဲ ကျေးဇူးတော်ကိုချီးမွမ်းနေအနန္တတကုရှင်ဘုရားသခင်ရဲ့နှုတ်ကပတ်တော်ကျမ်းပိုင်နဲ့ထပ်ဖတ်ကြည့်ရင်မကောင်းဘူးလား ကောင်းတယ် အားလုံးစာမျက်နှာတော့လှမ်းကြပါအနန္တတကုရှင်ဘုရားသခင်ကမိန့်တော်မူတယ်ဘုရားသခင်၏လူစားတီခံယူခြင်းဖြစ်တော်သူသည်ဘုရားသခင်၏အနှစ်သာရရှိမည်ဖြစ်ပြီးဘုရားသခင်၏လူစားတီခံယူခြင်းဖြစ်တော်သူသည်ဘုရားသခင်၏ဖော်ပြခြင်းကိုလည်းဆွဲကင်ထားမည်ဖြစ်သည်ဘုရားသခင်သည်လူစားတီခံယူသည့်အတွက်သူပြုရမည့်အမှုကိုလှုပ်ဆောင်မည်ဖြစ်ပြီးဘုရားသခင်သည်လူစားတီခံယူသည့်အတွက်သူ၏ဖြစ်ခြင်းကိုဖော်ပြမည်ဖြစ်ခါလူသားတို့စီတို့တမန်တရားကိုတည်ဆောင်လာမည်လူသားတို့အပေါ်အသက်တာကိုအနှင်းမည်လူသားတို့အားလမ်းခရီးကိုပြမည်ဖြစ်သည်ဘုရားသခင်၏အနှစ်သာရမပါဝင်သောဇာတိပဂတိသည်လူစားတီခံယူသောဘုရားသခင်မဟုတ်သည်မှာမုတ်ချဖြစ်၏ဤသည်ကိုတန်တရားဖြစ်ဖွယ်မရှိကြဘုရားသခင်ခံယူထားသောလူစားတီဟုတ်မဟုတ်စစ်ဆေးရန်အတွက်လူသားတို့သည်သူဖော်ပြသောစိတ်နေသဘောထားနှင့်သူပြောဆိုသောနှုတ်ကပတ်တော်များမှစီစစ်ဆုံးဖြတ်ရပေမည်ဆိုလိုသည်မှာဖျားသခင်ခံယူထားသောလူစားတီဟုတ်မဟုတ်မှန်ကန်သောလမ်းခရီးဟုတ်မဟုတ်ကိုသူ၏အနှစ်သာရကိုကြည့်၍ဆုံးဖြတ်ရမည်ထို့အတွက်ကြောင့်လူစားတီခံယူသောဖျားသခင်၏ဇာတိပဂတိဟုတ်မဟုတ်ဆုံးဖြတ်ရ၌သူ၏ပြင်ပန်းပုံသဏ္ဍာန်ထက်သူ၏အနှစ်သာရသူ၏အမှုသူ၏နှုတ်ကပတ်တော်များသူ၏စိတ်နေသဘောထားနှင့်အခြားသောအရာများစွာကိုဂရုပြုရမည်မှာအဓိကဖြစ်သည်လူစားတီကိုခံယူသောဖျားသခင်သည်ယေဟောဝါ၏ကြောပြင်သာလူသားမျိုးနွယ်ထံသို့ပေါ်လာသည့်ခေတ်ကိုအဆုံးသတ်ပေသည်ထို့ပြင်မြေရသောဖျားသခင်အပေါ်လူသားမျိုးနွယ်တို့ယုံကြည်ကြသည့်ခေတ်ကိုလည်းနှီးကုန်းချုပ်ပေသည်အထူးသဖြင့်နောက်ဆုံးလူစားတီခံယူသည့်ဖျားသခင်သည်ပို၍စစ်မှန်သောပို၍လက်တွေ့ကြသောပို၍တာယာသောခေတ်တစ်ခေတ်ထဲသို့လူသားမျိုးနွယ်အလုံးကိုပို့ဆောင်ပေသည်အာမင်
သူသည်ပညတ်တော်နှင့်ယူဝါဒခေတ်ကိုအဆုံးသတ်ယုံသာမကပဲပို၍အရေးကြီးသည်မှာစစ်မှန်ပြီးတာမန်ဖြစ်သောဖြောင့်မတ်ပြီးတန့်ရှင်းမြင့်မြတ်သောစီမံခန့်ခွဲမှုအစီအစဉ်အမှုကိုဖွင့်လှစ်ပြီးလူသားမျိုးနွယ်၏လျှို့ဝှက်စမ်းကြယ်မှုများနှင့်ပန်းတိုင်ကိုပြသသောလူသားမျိုးနွယ်ကိုဖန်ဆင်းခဲ့ပြီးစီမံခန့်ခွဲမှုအမှုကိုအဆုံးသတ်ပြီးသောနှစ်ထောင်ပေါင်းများစွာပုံကွယ်နေခဲ့သောဖျားသခင်တစ်ပါးကိုလူသားမျိုးနွယ်အားသူထုတ်ဖော်ပြသည်မရေရာသောခေတ်ကိုသူသည်လုံးဝအဆုံးသတ်ခါလူသားမျိုးနွယ်တစ်ရက်လုံးမှာဖျားသခင်၏မျက်နှာတော်ကိုရှာဖွေရန်ဆန္ဒရှိတော်လဲထို့သို့မလုပ်ဆောင်နိုင်သောခေတ်ကိုညီကုန်းချုပ်၍လူသားမျိုးနွယ်တစ်ရက်လုံးစာတန်ကိုအစီခံသည့်ခေတ်ကိုသူသည်ကုံဆုံးစေပြီးလူသားတစ်မျိုးနွယ်လုံးကိုလုံးဝအသစ်ဖြစ်သောခေတ်စီသို့ဥဆောင်သွားသည်ဤအရာအလုံးသည်ဖျားသခင်၏ဝိညာဉ်တော်မဟုတ်ဘဲဇာတိခန္ဓာရှိသည့်ဖျားသခင်၏အမှုဆိုင်ရာရလဒ်ဖြစ်သည် အာမင်ကျေးဇူးတော်ချီးမွမ်းပါ ရဲ့ကျေးဇူးတော်ချီးမွမ်းပါတယ် ညီမကျွန်တော်တစ်ပိုက်လောက်ဖတ်ချင်တယ် ကောင်းပါပြီရှင် ယေရှုဟာဤလူလောကသို့လာသောအခါသူသည်ပညတ်တော်ခေတ်ကိုအဆုံးသတ်ပြီးဂျေဇုတော်ခေတ်သို့ရောက်စေခဲ့သည်နောက်ဆုံးသောကာလတွင်ဖျားသခင်သည်နောက်တစ်ကြိမ်လူစားတိခံယူပြီးဤတစ်ကြိမ်လူစားတိခံယူခြင်းတွင်ဂျေဇုတော်ခေတ်ကိုခြုံငင်းစေကာနိုင်ငံတော်ခေတ်သို့ရောက်စေမည်ဖျားသခင်ဒုတိယအကြိမ်လူစားတိခံယူခြင်းကိုလက်ခံသောသူအပေါင်းတို့သည်နိုင်ငံတော်ခေတ်သို့ဥဆောင်ခေါ်ယူသွားခြင်းကိုခံရမည်ဖြစ်ပြီးဖျားသခင်၏ဥဆောင်မှုကိုကိုယ်တိုင်ကိုယ်ကျလက်ခံနိုင်လိမ့်မည်ယေရှုသည်လူသားတို့ကြားတွင်အလုပ်များစွာလုပ်ခဲ့တော်လဲသူသည်လူသားမျိုးနွယ်အားလုံးအတွက်ရွေးနှုတ်ကဲ့တင်ခြင်းကိုသာပြီးမြောက်စေခဲ့ပြီးလူသားတို့၏အပြစ်ဖြေရာရစ်ဖြစ်ခဲ့သည်သို့သောလူသားတို့၏ယိုယွင်းပျက်စီးသောစိတ်သဘောထားကိုပယ်ရှင်းမပေးခဲ့ပါစာတန်၏လွှမ်းမိုးမှုမှလူသားများကိုအပြည့်အဝကယ်တင်ခြင်းသည်ယေရှုကိုအပြစ်ဖြေရာရစ်အဖြစ်လူသားတို့၏အပြစ်များကိုယူဆောင်သွားရန်လိုအပ်သည်သာမကစာတန်ယိုယွင်းဖျက်ဆီးခဲ့သောလူသားတို့၏စိတ်သဘောထားကိုလုံးဝပယ်ရှင်းရန်ဖျားသခင်၏ပိုကြီးမြတ်သောအမှုလည်းလိုအပ်သည်ထို့ကြောင့်လူသားတို့သည်မိမိတို့အပြစ်မှခွင့်လွှတ်ခြင်းခံရပြီးနောက်ဖျားသခင်သည်လူသားတို့ကိုခေတ်တစ်ခုစီသို့ဥဆောင်ခေါ်သွားရန်လူစားတိအဖြစ်ပြန်ကြွလာခဲ့ပြီးပြစ်တင်ဆုံးမခြင်းနှင့်တရားစီရင်ခြင်းအလုပ်ကိုစတင်ခဲ့ကာထိုအလုပ်သည်လူသားတို့အားပိုမိုကြီးမြတ်သောနေပယ်တစ်ခုစီသို့ဆောင်ကျဉ်ခဲ့သည်သူ၏အုပ်စိုးမှုကိုနာခံသူအလုံးသည်ပိုမြတ်သောတမ္မာတရားနှင့်ပိုကြီးမြတ်သောကောင်းကြီးများကိုခံစားရလိမ့်မည်သူတို့သည်အလင်းတွင်အမှန်တကယ်နေထိုင်ရမည်ဖြစ်ပြီးတမန်တရားလမ်းခရီးနှင့်အသက်တို့ကိုလည်းရကြလိမ့်မည်အာမင် အာမင်အနန္တတကုရှင်ဖျားသခင်ရဲ့နှုတ်ကပတ်တော်တွေကကျမအတွက်တော့တမန်တရားလိုပဲဒါတွေကတန်ရှင်းသောဝိညာဉ်တော်စီကလာတာသိကြတယ် အခုရှင်တို့အနန္တတကုရှင်ဖျားသခင်ရဲ့နှုတ်ကပတ်တော်တွေကိုကြားရပြီရှင်တို့ဘယ်လိုထင်ကြလဲ ဒီလိုအံ့ဩစရာစကားတွေကိုကျမလုံးဝမကြားဘူး ဖျားရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်ကျမတို့ကသခင်ပြန်ကြွလာခြင်းကိုစောင့်ရင်းနဲ့ဖျားရဲ့ခြေလှမ်းတွေကိုရှာဖွေတဲ့နေသခင်ယေရှုကပြောခဲ့တယ်လေတောင်းတော်သူမြည်ဒီကရ၏ရှာတော်သူလည်းတွေ့၏ဟောက်တော်သူအားလည်းတကားကိုဖွင့်၏အာမင်ဂျာဒီကျမ်းထဲမှာ prophet ပြုထားတယ်ဝိညာဉ်တော်သည်အသင်းတော်တို့ကအဘယ်သို့မိန့်တော်မူသည်ကိုနားရှိတော်သူမြည်ဒီကကြားပါစေ မှန်တယ် မှန်တယ် ဖျားရဲ့ခြေလမ်းတွေကိုရှာဖွေရမှာတန်ရှင်းသောဝိညာဉ်တော်ရဲ့မိန့်မွက်ချက်တွေကိုကျမတို့ရှာသင့်ပြီးဖျားရဲ့အတန်တော်ကိုကြားဖို့ကြိုးစားသင့်တယ်ဒါကဖျားရဲ့ပေါ်ထွန်းခြင်းကိုကြိုးဆိုနိုင်မှုတစ်ခုတည်းသောနည်းလမ်းပဲ ဟုတ်တယ် နန္ဒတကုရှင်ဖျားသခင်ရဲ့နှုတ်ကပတ်တော်တွေကဖျားရဲ့ပေါ်ထွန်းခြင်းနဲ့အမှုတော်ကိုတော်တော်လေးတည်တည်ချာချာရှင်းပြပါတယ်အားလုံးပဲစဉ်းစားကြည့်ဒီနှုတ်ကပတ်တော်တွေကိုတန်ရှင်းသောဝိညာဉ်တော်မုံမကြားခဲ့ဘူးဆိုရင်ကျမတို့နားလည်နိုင်ကြပါမလား နားမလည်နိုင်ဘူးလေ ဟုတ်တယ်မှန်ပါတယ်ဖျားကလွယ်လို့ဘသူကဒီလိုနည်းနဲ့စကားပြောနိုင်တယ်လေတမန်တရားရဲ့ဒီလိုနည်းနည်းမှုတွေကိုဘသူကထုတ်ဖော်ပြနိုင်မှာလဲဖျားသခင်ပေါ်ထွန်းခြင်းရဲ့တမန်တရားနဲ့ဒီပဲကိုဘသူကတည်တည်ချာချာရှင်းပြနိုင်မှာလဲ ဖျားပဲတက်နိုင်တယ်ဖျားပဲရှိ ဟုတ်တယ်ဖျားပဲရှိတယ်အနန္တတကုရှင်ဖျားသခင်ကလူစားတိခံလူသားပေါ်ထွန်းမှုအမှုပြုဖို့နဲ့စကားပြောဆိုဖို့ကြွလာတာသူကတမန်တရားအများကြီးကိုဖော်ပြထားသလိုဖျားမှုတော်ရဲ့နည်းနည်းမှုတွေကိုလည်းဖွင့်ပြထားတယ် ဟုတ်တယ် အနန္တတကုရှင်ဖျားသခင်ရဲ့နှုတ်ကပတ်တော်တွေကတန်ရှင်းသောဝိညာဉ်တော်စီကလာတဲ့မိန့်မွက်ချက်တွေပဲလို့ဆုံးဖြတ်နိုင်ရင်အားလုံးပဲဒါကိုအတွေ့အထိချုပ်ပြောကြပါဦးတန်ရှင်းသောဝိညာဉ်တော်ကလူတစ်ယောက်ကတစ်ဆင့်ဘယ်လိုစကားပြောလဲဒါကစကားပြောဖို့လူစားတီယူထားတဲ့တန်ရှင်းသောဝိညာဉ်တော်မဟုတ်ဘူးလား အဲ့လိုပဲဖြစ်ရမယ် တန်ရှင်းသောဝိညာဉ်တော်ကနေလူစားတီမှာဖြစ်တည်ခဲ့တဲ့သခင်ယေရှုလိုပဲလေသူပေါ်ထွန်းခဲ့ပြီးလှုပ်လှုပ်နေတဲ့အချိန်မှာတန်ရှင်းသောဝိညာဉ်တော်ကစကားတွေကိုမွဲဆိုခဲ့ပြီးသူ့ကိုတတ်သိခံခဲ့တယ်ဒါပေါ့သေးသေးမဟုတ်ဘူးနော် ဟုတ်တယ် တခင်ယေရှုပေါ်ထွန်းဝင်အမှုပြုခဲ့တဲ့အချိန်လူတွေအများကြီးကသူ့စကားတွေကိုကြားရတော့ဒီစကားတွေမှာဩဇာအာဏာနဲ့တကိုးပါတယ်လို့တွေးကြတာပေါ့ဒါမဲ့သူ့ကိုသခင်ဖြစ်အတိမတ်မပြုကြအောင်သူဟာသခင်ဖြစ်တဲ့ခရစ်တော်ဖြစ်တယ်လို့အတိမတ်ပြုနိုင်ခဲ့တဲ့သူတွေဟာသခင်ယေရှုဖော်ပြတဲ့အရာအလုံးကတမန်တရားဖြစ်ပြီးလူသားကမစွမ်းဆောင်နိုင်တဲ့အရာတွေဖြစ်တယ်ဆိုတာကိုအရင်ဆုံးရှာဖွေခဲ့ရတယ်ဒါဟာလူသားရဲ့ပေါ်ထွန်းခြင်းနဲ့မှုတော်ကိုသူတို့အတိမတ်ပြုနိုင်ခဲ့တဲ့တခုတည်းသောနည်းလမ်းဖြစ်ပါတယ်
ဒါမဲ့လူတွေကဘုရားသခင်ကိုဆုတောင်းပြီးရှာဖွေရမယ်ပြီးတော့ရလက်တွေကိုရဖို့တန်ရှင်းသောဝိညာဉ်တော်ရဲ့ဉာဏ်လင်းပေးခြင်းနဲ့အလင်းပြခြင်းတွေကိုရရှိရပါမယ် အဲ့ဒါမှန်တယ် တခင်ကျေးဇူးတော်ကိုချီးမွမ်းပါတယ် နန္ဒတကုရှင်ဖျားသခင်ရဲ့နှုတ်ကပတ်တော်တွေကဖျားရဲ့ပထွန်းခြင်းနဲ့အမှုတော်ကိုဘလို့အတိမတ်ပြုရမယ်ဆိုတာအရင်ရှင်းတော့ဖော်ပြပါတယ်ကြည့်လိုက်ရအောင် ကောင်းတယ် နန္ဒတကုရှင်ဖျားသခင်ကပြောတယ်ဖျားသခင်ဤပထွန်းခြင်းဟူသည်မှာဖျားသခင်ကသူ၏အလုပ်ကိုကိုယ်တိုင်ကိုယ်ကျလုပ်ရန်အတွက်လောကသို့ဆိုက်ရောက်လာခြင်းကိုရည်ညွှန်းသည်ခိတ္တခိတ်ကိုအစပြုသည့်အမှုနှင့်ခိတ္တခိတ်ကိုအဆုံးသတ်သည့်အမှုတို့ကိုလှုပ်ဆောင်ရန်သူ၏ကိုယ်ပိုင်လက္ခဏာနှင့်စိတ်သဘောထားထို့အပြင်သူ့နီးသူ့ဟန်နှင့်လူသားများထဲသို့သူဆင်းကြွလာသည် အာမင် အာမင် သခင်ယေရှုပေါ်ထွန်းပြီးအမှုတော်ပြုခဲ့တဲ့ချိန်တွေကိုပြန်တွေးကြည့်ရအောင်။ तू ကလူစားတိခံယူလူတွေကြားကြွလာပြီးလှုပ်ခဲ့တာမဟုတ်ဘူးလား။ဖခင်ရဲ့စိတ်သဘောထားကိုဖော်ပြဖို့ဖခင်ကိုရော်ရန်ရဲ့အမှတ်လက္ခဏာနဲ့လာခဲ့တာမဟုတ်လား အဲ့တိုင်းဖြစ်ခဲ့တာ ။တို့ဒီမှာအချက်တစ်ခုတွေ့ရမယ်။ဖခင်ရဲ့ပေါ်ထွန်းခြင်းနဲ့အမှုတော်ကလက်တွေ့ကျအရေးပါတယ်။ဒါတို့ထင်တယ်လို့မယိုးရှင်းတဘာဝလွန်လည်းမဟုတ်ဘူး။ဒါမျိုးကမောရှေကိုဖျားသခင်ကမီလီယံကြားကနေစကားပြောခဲ့တာမျိုးယောဘကိုမုန်တိုင်းထဲကနေစကားပြောခဲ့တာမျိုးနဲ့လည်းမတူဘူးသခင်ယေရှုကဝိညာဉ်ခန္ဓာထင်ရှားပြတာမျိုးလည်းမဟုတ်ဘူးတိတိကျကျပြောရရင်ဖျားရဲ့ပေါ်ထွန်းခြင်းဆိုတာဖျားကိုယ်တော်တိုင်းလူစားတီနဲ့ကဘာမျိုးကြွလာတာဖျားပဂတိအဖြစ်တော်နဲ့တရားဟောမယ်တမန်တရားနဲ့သူ့စိတ်သဘောထားကိုဖော်ပြမယ်လူသားကိုရွေးနှုတ်ကယ်တင်ခြင်းအမှုတော်ပြင်ခေတ်ဟောင်းတစ်ခုကိုအဆုံးသတ်ပြီးခေတ်တစ်ခုကိုဖွင့်လှစ်မယ် ဟုတ်တယ် ဖျားသခင်ဘလို့ပေါ်ထွန်းလဲဆိုတာဒီမိတ္တဟာယကနေကျမအခုနားလည်ပြီ သခင်ယေရှုပေါ်ထွန်းလာပြီးအမှုပြုတော့လူသားမျိုးနဲ့ဖျားကိုယ်တိုင်ရဲ့ကိုယ်ပိုင်လက္ခဏာတော်နဲ့အမှုပြုခဲ့တယ်သူကယူနာတော်နဲ့ချစ်ချင်းစိတ်သဘောထားကိုဖော်ပြခဲ့ပြီးလူသားအတွက်ကားတိုင်းမှာကိုရော်တိုင်းတန်မှုဆွဲခံခဲ့တယ်လူသားကိုရွေးနှုတ်ခြင်းအမှုတော်အစဉ်ပြုတယ်ကျေးဇူးတော်ခေတ်ကိုအစပြုခဲ့ပြီးပညတ်တော်ခေတ်ကိုအဆုံးသတ်ခဲ့တယ်ဒါလူသားတွေကြားလူစားတီကန်ဖျားသခင်ရဲ့ပေါ်ထွန်းခြင်းနဲ့အမှုတော်မဟုတ်လား ဟုတ်တယ်အဲ့ဒီအတိုင်းပါပဲ လူစားတီကန်နန္ဒတကုရှင်ဖျားသခင်အဖြစ်နောက်ဆုံးသောကာလမှာယေရှုပြန်ကြွပြီသူကဖျားရဲ့ဖြောင့်မတ်ခြင်းစိတ်သဘောထားနဲ့တမန်တရားကိုဖျားရဲ့ပဂတိအဖြစ်တော်နဲ့ပဲဖော်ပြတွင်တယ်နော်ဖျားအိမ်တော်ကအစပြုတဲ့တရားစီရင်ခြင်းကိုသူလှုပ်ဆောင်နေတယ်ပြီးတော့လူသားမျိုးနွယ်ကိုတန့်စင်ဖို့ကယ်တင်ဖို့နဲ့စုံလင်စေဖို့ဖျားနိုင်ငံတော်စီလူတွေကိုချီဆောင်ဖို့ခေတ်ဟောင်းကိုအဆုံးသတ်ဖို့ကြွလာတာပါပဲဒါနောက်ဆုံးသောကာလဖျားပေါ်ထွန်းခြင်းနဲ့အမှုတော်ပါ အော်အဲ့လိုကို ဖះရဲ့ပေါ်ထွန်းခြင်းနဲ့အမှုတော်ကတော်တော်စစ်မှန်ပြီးလက်တွေ့ကြရတယ်နော် ဟုတ်ပါကိုကကိုဆိုနားလည်နိုင်မှာမဟုတ်ဘူး ကျေးဇူးတော်ကိုချီးမွမ်းတယ်အရင်ကဘုရားရဲ့ပေါ်ထွန်းခြင်းဆိုတာလုံးဝနားလေတာမဟုတ်ဘူးအတိတ်ပဲကိုလည်းနားမလဲသခင်ကိုအတိတ်ပဲဖွင့်ဖို့အတွက်ကိုယ့်ရဲ့ကိုယ်ပိုင်ယူဆတွေစိတ်ကူးတွေကိုပဲအားကိုးခဲ့ကြလူတွေစီမိုးတိမ်မော်ကနေဖုံးအသေးရော်နဲ့ပြန်ကြွလာမယ်လို့ပဲယုံထားတာယေရှုပြန်ကြွလာတို့တမန်တရားလမ်းပြတာတို့နဲ့အနန္တတကုရှင်ဘုရားသခင်အသင်းတော်ကတက်သေးကံပြနေတာတော့ငါတို့ကခေါင်းမာပြီးဘာမှလေ့လာတာမဟုတ်ဘူးသခင်နဲ့တွေ့ဖို့သူမိုးတိမ်နဲ့ကြွလာပြီးချီဆောင်မှာကိုပဲစောင့်နေခဲ့ကြတာကိုရီးယားဇုံလုံးကန်းခဲ့တာအနန္တတကုရှင်ဘုရားသခင်ကပေါ်ထွန်းပြီးအမှုပြုနေခဲ့တာကြာပြီတမန်တရားတွေကိုဒီလောက်ဖော်ပြနေရတော့မမြင်မကြားခဲ့ဘူးဗျ ဟုတ်ပါ သခင်ပြန်ကြွလာတာကိုကြိုးဖို့တို့နောက်ဘေးဒုက္ခမတိုင်ခင်ချီဆောင်ခံရဖို့တို့ကိုတို့တွေကလွဲတော့မလို့ဖြစ်နေတာကွာတို့အယူဆတွေစိတ်ကူးတွေကတကယ်ကိုထောင်ကြောက်ပဲ ကျွန်တော်တို့ကကောင်းကင်ရဲ့တိမ်တွေကိုငေးပြီးသခင်ကြွလာဖို့စောင့်ခဲ့ကြဘူးလေဒါပေမဲ့တန်ရှင်းသောဝိညာဉ်တော်ရဲ့စကားတွေကိုမရှာဖွေခဲ့ဘူးသခင်အတန်ကိုကြားဖို့မကြိုးစားခဲ့ဘူးတော်တော်ယူမိုက်ခဲ့တာဗျဒီနေ့နန္ဒတကုရှင်ဘုရားသခင်ရဲ့နှုတ်ကပတ်တော်တွေကိုမဖတ်ခဲ့မြင်ကျွန်တော်တို့ကမျက်ကန်းတွေလိုအမှောင်ထဲမှာစံတော်ဝါဖြစ်နေကြအောင်ပါပဲဘုရားရဲ့အတန်တော်ကိုတခြားဘယ်နေရာမှာများကြားနိုင်ပါလဲလေ ဟုတ်တာပေါ့ယေရှုတို့ချီးမွမ်းပါတယ် ကျွန်တော်နားလည်သေးတော့ဘုရားရဲ့ပေါ်ထွန်းခြင်းနဲ့အမှုတော်ကိုရှာဖို့အတွက်ကျွန်တော်တို့ကတမန်တရားကိုတက်တက်ကြွကြွရှာဘုရားရဲ့အတန်တော်ကိုရှာမှာ ဟုတ်တယ်ဒါလမ်းမှန်ပဲ ဒီနှစ်ပိုင်းမှာအနန္တတကုရှင်ဘုရားသခင်အသင်းတော်ဟာသခင်ဟာပေါ်ထွန်းနေပြီးနောက်ဆုံးသောကာလမှာအမှုပြုနေတယ်လို့သက်သေခံထားကြတယ်ဒါကငါသည်တကားရှိမှရိုက်ပြီးခောက်လျက်နေ၏ဆိုတဲ့သခင်ယေရှုရဲ့ prophet ပြုချက်ကိုပြည့်စုံစေတယ်အကျဉ်သူသည်ငါ၏အတန်ကိုကြား၍တကားကိုဖွင့်အံ့ထိုသူရှိရသူငါဝင်၍သူနှင့်အတူစားတောက်မည်သူသည်လည်းငါနှင့်အတူစားတောက်ရလိမ့်မည်အာမင် အာမင် ကျေးဇူးတော်ချီးမွမ်းပါတယ်ဖေ။ကျွန်တော်တို့ကကျမ်းစာကိုဒီလောက်နှစ်တည်းအများကြီးဖတ်လာပေမဲ့သခင်စကားတွေကိုလုံးဝနားမလည်ခဲ့ကြဘူး ဟုတ်ပါ ။ခုတော့အနန္တတကုရှင်ဘုရားသခင်ရဲ့အမှုတော်ကိုလေ့လာစမ်းစစ်ပြီးဘုရားရဲ့အသံတော်ကိုကြားပြီးတဲ့နောက်မှာသခင်ရဲ့ prophet ပြုချက်တွေကိုကျွန်တော်နောက်ဆုံးတော့နားလည်လိုက်ပြီ ဟုတ်တယ် ။ဒါကကျွန်တော်တို့အတွက်ဘုရားရဲ့ကျေးဇူးတော်ပဲ။
တန်ရှင်းသောဝိညာဉ်တော်ကိုဥဆောင်မှုနဲ့ဖခင်ရဲ့ကောင်းကြီးမင်္ဂလာပါပဲ ဟုတ်တယ်တခင်ကျေးဇူးတော်ကိုချီးမွမ်း ဖ ပါတ ခင် ယ် ရဲ့ကျေးဇူးတော်ကိုချီးမွမ်းပါ ဖ တယ် ခင်ကျေးဇူးတော်ကိုချီးမွမ်းပါတယ်